မင်္ဂလာပါရှင်ယနေ့ကြွလာရှိပွဲလာချမ်းသာကိုစိတ်မြဲပါစေရှင်ယနေ့ကျမပြုလုပ်တဲ့အခမ်းအနားတို့ကြွရောက်လာကြပါတော့ဆရာမကြီးဒေါက်ကင်မီတန်နဲ့ပြည်ထောင်အချို့တူဆရာကြီးဆရာမကြီးများဖိတ်ကြားထားတော့အဲ့ဒီတော်များအကဲဖြတ်အမှတ်ပေးကြမဲ့ဒါလူကြီးမင်းများအနန္တဂိုင်းဝင်ဆရာသခင်ကျေးဇူးရှင်များနဲ့တိုင်းတိုင်းညီကိုမနမများအားလုံးနင့်တောက်တဲ့ရွှေတဆင်းလုံးထောက်စီလန်းပြကြပါစေကြောင်းပြည့်စုံမှုကြောင်းနေတဲ့မျိုးလုံးသားတစ်စုံကိုကိုစီပန်ဆိုင်နိုင်ကြပါစေကြောင်းပြဝါစာအခါခါချွေလိုက်ရပါတယ်ရှင်။သမီးအရောတမိုင်းအဆက်ဆက်တည်တက်ခံရနေမယ်ပညာပန်ကိုပါအထက်တန်းကြောင်းနဝမတန်းမှာပညာရွှေဦးအပိုင်စိုးကတီရီချက်တီရင်းထိန်တို့မဲ့ကျမဝင်းတီရီဖြိုးဖြစ်ပါတယ်ရှင်။ကျမခုသားစုတစုတွင်ငွေချေးထက်ချစ်ချင်းမေတ္တာကပုံရိပ်အကြီးကကြသည်ဆိုတဲ့အဆိုကိုခိုင်မာတဲ့တည်တည်ပြချက်တေချာတဲ့အကြောင်းပြချက်တွေနဲ့အဆိုတင်နေသားပါမယ်ရှင်ငွေချေးဆိုတာခဏတိုင်အချမ်းမှုပေးပြီးအကြကြီးပူလောင်စေပါရဲ့ရှင်မေတ္တာတရားကတော့သာဝရအချမ်းပြီးမေတ္တာတရားဆိုတာအဆိုးတွေကိုမပေးဘူးရှင်မေတ္တာတရားမရှိတဲ့မေတ္တာဆုံးရာဆိုရင်ဘလို့အချင်းနေမှာပဲရှိပါစေဘယ်တော့မှမအချမ်းဘူးလက်ရှိဘဝမှာရောနောက်တရားမှာပါပူလောင်စေပါရဲ့ရှင်။မေတ္တာတရားဆိုတာလူတိုင်းအတွက်ရှိတင်ပါတယ်။မိသားစုရင်မှမဟုတ်မိတ်ဆွေပေါင်းတင်ဆရာနဲ့တပည့်လုပ်ငန်းရှင်နဲ့လောက်တမမိဘနဲ့တာသမီများအားလုံးတဦးစီရင်နာတဦးမြတ်တာထားနိုင်မယ်ဆိုရင်မိမိရဲ့မိသားစုမိမိနေထိုင်ရက်ွက်မြို့ပြည်နယ်နိုင်ငံတော်အရာအလုံးဟာအချင်းတရားနေမှာဖြစ်ပါရဲ့ရှင်။အခြေခံမိသားစုရင်းမှာငွေချေးဆိုတာလိုအပ်ပေမဲ့အဓိကအရေးအကြီးဆုံးလိုအပ်ချက်ကမိသားတရားပါရှင်မိမိကိုယ်တိုင်ပညာရည်တင်ကြပြီးအဓိကနဲ့တာမညခွဲခြားတတ်ဖို့လိုအပ်ပါတယ်ငွေချေးဆိုတာဘယ်တော့မှပြည့်ပြည့်စုံမှုကုန်ပေးဆင်းနိုင်ပါဘူးရှင်အခြေခံမိသားစုမှာဟိုအချက်ဘီလီယံနာမိသားစုရင်းသာမိသားတရားမရှိရင်အချက်မစစ်ကိုမရရှိနိုင်ပါဘူးရှင်လူဘဝတခြားမှာမိသားတရားရဲ့အင်အားတွေအစွမ်းတတိတွေဘယ်လိုရှိလဲဘယ်လောက်နဲ့ဆိုင်လဲဆိုတာလူတိုင်းလူတိုင်းပုံစံမျိုးမျိုးနဲ့ကြုံတွေ့ကြရမယ်လို့ကျွန်မထင်ပါတယ်။လောကမှာငွေချင်းလောကမှာဘယ်ရာဝတ္ထုမစိုးသူတန်မှုနဲ့သူရှိပြီးသားပါ။တမဲချဲ့ချပြီးသားပါရှင်။အဲ့လိုပဲငွေချင်းဆိုတာလည်းသူတမဲချဲ့နဲ့သူရှိပါတယ်။ဒါပေမဲ့မိတ္တတရားကတော့တန်မှုဖြစ်လို့မရပါဘူး။ငွေချင်းနဲ့လည်းပြည့်ဝလို့မရပါဘူး။ဒါကြောင့်ဘေဟာကပူပြီးလိုအပ်တဲ့ဆိုတာခွေးပြအောင်ခွဲခြားပြပါမယ်ရှင်။နောက်ဆက်နေစားတဲ့ပြည့်တဲ့ပေါင်းလို့ရှင်။ချစ်ချင်းမိသားငွေချေးတဲ့အစပေါင်းများစွာတမိုးကြီးရဲ့ဆိုတာလူတိုင်းလူတိုင်းဟိုသမီးစားလူတိုင်းစဉ်းစားတတ်ပါတယ်ချစ်ချင်းမိသားကပေးတဲ့နှွေးထွေးလုံခြုံမှုဖိမကူညီမှုနဲ့ကိုချင်းစာတရားတွေဟာဥမဆိုင်မှာပတ်စံပေးပြီးဝယ်လို့မရဘူးရှင်ချစ်ချင်းမိသားမပါတဲ့ချစ်ချင်းမိသားမပါတဲ့အင်တာဗျူးတစ်ခုမိသားစုတစုဟာဆိုရင်စားမပါတဲ့ဟင်းတက်ဖွက်လို့ပေါပြက်ပြက်နိုင်လို့ပါတယ်ရှင်ကျမအနေနဲ့ဆိုရင်လဲငွေချင်းမိသားတစ်ခုလဲကိုကြည်ပြီးကျမအပေါ်မစိုးမိုးနိုင်တဲ့လူမျိုးချစ်ချင်းမိသားကိုမဖော်ပြတတ်တဲ့လူမျိုးကိုလက်လာမှစိတ်ကိုကြည့်လို့မရပါဘူးရှင်ကျမမြင်ဖို့ထွက်ဖို့တဲ့အဖြစ်အပျက်တွေများစွာရှိပါတယ်ရွှေဘုံပေါ်မှာဆက်မြန်းပြီးတိုက်ပေါ်စင်ကားပေါ်တက်ပန်းမွေရာရှေကော်စောနဲ့ပြီးပြည့်စုံအောင်နေရပေမဲ့မိသားတရားမရှိတဲ့မျက်မှောင်ဖြစ်ခဲ့ရင်တုတ်တန်တစပြင်းနဲ့မချကိလေသာပွားနေရမှာဖြစ်ပါတယ်ရှင်မိသားစုစိတ်ချမ်းသာမှုနဲ့အင်တာဗျူးတုခရဲ့ပင်မရင်းမြစ်ဟာမိသားတရားဖြစ်တယ်ဆိုတာကျမရင်းရဲချီးပြောရပါတယ်ရှင်အခုလိုဖြစ်ခြင်းမှာငွေကြီးချမ်းသာလေးလေးစိုးရိမ်ပူပန်မှုများလေးလေးဖြစ်ပါတယ်တိတ်တရာချမ်းသာတဲ့သူဟာတိတ်တရာစွာပူပန်ရမယ်တိတ်တောင်းချမ်းသာတဲ့သူဟာလည်းတိတ်တောင်းစွာပူပန်ရတယ်ရှင်အစိုးမရအနက်သာတဲ့ဘဒုကမှဘဒုကိုအစိုးမရပါဘူးရှင်ငွေချေးပစ္စည်းဥစ္စာဆိုတာတည်ရင်ထားခဲ့ရမယ့်အရာတွေပါလူဘဝဟာတော်တော်ကိုတော်တော်လာပါတယ်မနဲ့ပြန်ဆိုတာမတည်စားတဲ့လူတော်ကကြီးမှကျမတို့တရားကိုတရားချစ်ကြရအောင်ရှင်ချစ်ချင်းမိသားတရားငြိမ်းချမ်းမှုရဲ့ပြည့်ရုပ်ဖြစ်ပါတယ်ရှင်ပြည့်ချက်ချီလိုအားလုံးယနေ့မျိုးငါးပါးကိုတည်မယ်လို့ထင်ပါတယ်ယေမိမင်းခို့သူမချင်းမနစ်တတ်တော်သူတဲ့ငွေချေးကျေဝါချမ်းသာမှုကိုမှတ်မောပြီးချစ်ချင်းမိသားမပါတဲ့မိသားစုဘဝတစ်ခုကိုတိဆောက်ရအောင်ကျမတို့ဘဝကရုပ်ရှင်မဟုတ်ဘူးရှင်နောက်တစ်ချက်အနေနဲ့လူဆိုတဲ့မျိုးကလူပေါင်းဖွဲ့စည်းမိသားစုဖွဲ့စည်းနေနေရတာပါရှင်တရားတဲ့ရည်ရည်ရှင်နိုင်ဖို့လုံးဝမဖြစ်နိုင်ပါဘူးရှင်ဒါကြောင့်ပေါင်းပြီးဆက်ဆံရေးကလူပေါင်းဝင်းချေအတိုင်းဝိုင်းအတွက်လူဆိုမှအရေးကြီးတယ်ဆိုတာသိကြရတဲ့သိနိုင်ပါတယ်ရှင်
မီတာနဲ့လွှမ်းခြုံထားတဲ့ပေါင်းတိဆက်ဆံရေးကငွေချင်းနဲ့တိဆောက်ထားတဲ့ပေါင်းတိဆက်ဆံရေးထက်ပို၍ခိုင်မြဲမယ်လို့ပြောရင်ဘယ်သူမှညင်လို့ရမှာမဟုတ်ပါဘူးရှင်။ဒါကြောင့်ငွေချင်းနဲ့ပေါင်းတိဆက်ဆံရေးဟာဘလို့ချင်းဝင်နဲ့ပဲချင်းချင်းမေတ္တာတရားဒါကြောင့်ငွေချင်းနဲ့ပေါင်းတိဆက်ဆံရေးဟာဘလို့ချင်းဝင်နဲ့ပဲချင်းချင်းမေတ္တာတရားပဲအလေးကျနေမယ်ဆိုတာကလေးငယ်တွေတောင်သိပါတယ်။လောကမှာငွေချင်းတာလေပုံရဲ့အကြီးကကြလဲဆိုတဲ့လူတွေဟာငွေနောက်လိုက်ရင်ဘဝတွေဖြစ်စီသွားရတယ်။ကာလကပေါင်းများစွာလဲပိဋကကြီးတွေရဲ့ပတ်ဝန်းကျင်မှာမြင်မှုကြမယ်လို့ထင်ပါတယ်။လူကိုဖြတ်တာအရက်ဇက်ကိုဖြတ်တာဆက်တဲ့ဒါဆိုရင်နောက်ထပ်ကြောက်ချင်အကောင်းဆုံးအဖြစ်တမရန်လူကိုပြပါဆိုရင်ငွေချင်းဆိုတဲ့ကောင်းကိုတော့လက်ညုံငေါငေါထုံးပြီးပြလိုက်ချင်ပါတော့ရှင်။ပြည့်တဲ့ကြီးတော်ရှင်အလျားအနံမရှိအတွားအပြန်သာရှိတဲ့ချစ်ချင်းမေတ္တာရဲ့ဒုတွေကိုရှာလို့ရမယ့်ပုံတည်းနီးယခုအချိန်ထိဘေးသင်္ချာပညာရှင်မကပေါ်ထုတ်နိုင်နေပါဘူးရှင်။ဒီမှာမြန်မာနိုင်ငံမှာနေတဲ့မြန်မာလူမျိုးတရားဖြစ်တဲ့အတွက်မြန်မာတိုင်းဒေသတွေရဲ့ပြယုံဖြစ်တဲ့ချစ်ချင်းမေတ္တာရဲ့အသေးအနက်ကိုကောင်းကောင်းကြီးနားလည်ပါရစေ။ကြောက်ရွံ့လာကြတဲ့ပြည့်တဲ့ကြီးများအားလုံးတဦးခေါ်တဦးချစ်ကြပါချစ်ချင်းမေတ္တာရဲ့ဖလျောက်ကုန်တဲ့ကြီးဟာဘလောက်ထိကျေပြတ်နဲ့ဆိုင်နေဆိုတာကိုခံစားကြည့်ကြပါဘာမှမလူနိုင်ရင်သာချစ်ချင်းမေတ္တာကိုလူဖွဲ့တစ်ခုအဖြစ်ပေးဆက်လူတန်းစားပါလို့တိုက်တွန်းရင်းယနေ့စမရဲ့ခေါင်းစဉ်ဖြစ်တဲ့မိသားစုတစုတွင်ငွေချေးထက်ချစ်ချင်းမေတ္တာကကိုယ့်ရဲ့အဓိကကြသည်ဆိုတဲ့အဆိုကိုအပြည့်အဝထောက်ခံကြောင်းစာပတိချိန်မိုးရင်ဤကုန်ချုပ်လိုက်ရပါတယ်ရှင်